Alo ya kim ya tila yu cha ya o asim pe ya asim pe ya ya de bi do do ti ya de bi do do ti tantara wi sin ye ma tantara wi sin ye ma lo myao yue lo myao yue neiban ko neiban ko myamao pyu ba ya chin myamao pyu ba ya chin acho nga acho nga paya ti ya เตยาเตยตังกาติหุโตตังกาติหุโตเจตนาเมตตุมปาเนเจตนาเมตตุมปาเนอิงกังงาบาสิโตอิงกังงาบาสิโตตีละโดเมตีละโดเมตไตขาพุทโธโกไตขาพุทโธโกจินตงขันยูจินตงขันยูสอดติบาอิสอดติบาอิ အရှင်ဘုရားအရှင်ဘုရားအပ္ပမတိနတ္တမတိတံအာမဘန္တိပါအရှင်ဘုရားမိမိတို့ရဲ့ကျမ်းသာသောဣရိယာပုံများနဲ့တရားများနာကြားနိုင်ပါပြီ။ယနေ့မိမိတို့ပေါင်းတော်မြေစင်းဤတမတဝိပဿနာကျင့်စဉ်များတဲ့ကသစ္စာပရိကဟညာရှင်းပါပွားများအထောက်တပ်ဖို့ရအတွက်သင်ကြားပေးမှာဖြစ်ပါတယ်။ ဝိပဿနာတရားများရှုတဲ့အခါမှာခန္ဓာရဲ့ဖြစ်ဖြစ်တည်းစัจจနာနာမြင်တွေ့နိုင်ဖို့ရအတွက်မောင်တော်မြေစင်းဒီမှာတမာတိကိုစัจจနာနာထူထောင်ခိုင်းပါတယ်။ဒီလိုတမာတိကိုခိုင်းမှာအာကောင်းစွာထူထောင်ပြီးမှဝိပဿနာပဲတို့ကုပြောင်းပြီးတော့ရှင်မှာပွားများအထောက်ခိုင်းပါတယ်။ဒါကြောင့်မောင်တော်မြေစင်းဒီကျင့်စဉ်ဆိုတာ သမာဓိထူထောင်ပြီးမှဝိပဿနာဘက်ကိုကုပြောင်းပြီးတော့ရှုမှတ်ပွားများအထောက်တဲ့နိစနစ်မှုတမေထာယာနိကဝိပဿနာရှုနည်းလို့ပြောရပါမယ်။သမာဓိကိုရှုစွာထူထောင်ပြီးမှဝိပဿနာဘက်ကိုရှုခိုင်းတဲ့နိစနစ်ဖြစ်ပါတယ်။မြတ်စွာဘုရားလည်းပဲသမာဓိပိတ်ခွေပါဝေတသမာဟိတောယထာဘုဒ္ဒံသာနာတိ จิตตารุเตตมาริโอชิวซอทุตองตมาริရှိတဲ့ပုဂ္ဂိုလ်ဟာရုပ်နာတို့ရဲ့ဖြစ်ဖြစ်ကိုစัจจနာနာမြင်နိုင်တွေ့နိုင်ပါလေဆိုတာကိုဒီလိုဟောကြားထားတာရှိတယ်။အဲ့တော့ဝိပဿနာတရားများရှုတဲ့အခါမှာတမာရီရှိဖို့ဆိုတာတိတ်ကိုရေးကြည့်ပါလေ။တမာရီရှိမယ်ဆိုလို့ရှိရင်အချင်းတူလင်းနဲ့ ပြေဆုံးပြင်းပြောင်းနိုင်တယ်။တမာရီမရှိဘူးဆိုလို့ရှိရင်တော့အချိန်တွေကမတန်မတ်ကြာတာရှိတယ်။ဘုရားတော်မောင်တော်မြေစင်းဒီမှာဆိုရင်တမာရီထူထောင်တဲ့ရက်တွေဟာကြာပါတယ်။ဝိပဿနာတမာရီထူထောင်တဲ့ရက်တွေဒီလိုကြာတိအတွက်မို့ဝိပဿနာရှုခိုင်းတဲ့ရက်လေးတွေမှာဆိုလို့ရှိရင်ရက်အနည်းငယ်သာရပြီမဲ့ တိတ်ကိုထိရောက်သွားတာမျိုးတွေရှိပါတယ်။ကိုယ်နှစ်ပေါင်းမြောင်များစွာတခါမှအတွေ့အမှုမမြင်ဘူးတဲ့အရာတွေဟာရပ်ပိုင်းလောက်ဝိပဿနာရှုတာနဲ့ဖြန်းဖြန်းကွယ်မြင်နိုင်တွေ့နိုင်တဲ့အခြေအနေတို့ရောက်ရှိသွားခြင်းဖြစ်ပါတယ်။ဒါပါယေကြည်တယ်ဆိုရင်တမာရီရှိဖို့ဟာဘလောက်ထိရေးပါတယ်ဆိုတာဒါမိမိတို့ ကြကုချင်းလို့ဆိုရင်တိလောက်ပြီးလို့ထင်ပါတယ်။ဒီလိုသမားတို့တူတောင်ပြီးတဲ့နောက်မှာဟိုတဲ့လို့ယုံနံတွေကွဲဖို့ရအတွက်ယုတ်ကိုတိတံနံကိုတိတံရှုမှတ်ပွားများအထောက်ခိုင်းပါတယ်။ယုတ်ကိုတိတံရှုမှတ်ပွားများအထောက်ရတဲ့ရုပ်ွက်ကိုဒုပပရိကဟ။နံကိုတိတံရှုမှတ်ပွားများအထောက်ရတဲ့ရာကိုနာမပရိကဟ။ အဲ့နှစ်ခုကိုပေါင်းပြီးတော့နာမတုပပရိစ္ဆေဒဉ္ဇဉ်။နာယောနှစ်ပါးကိုပိုင်းခြားခွဲခြားပြီးတော့သိစေတဲ့ဉ္ဇဉ်။လောကမှာကတ္တဘာယောက်ျားမိမ္မာဆိုတာမရှိ။ယုတ်တရားနဲ့အန္တရာဒီနှစ်ပါးပဲရှိတယ်။ယုတ်ဆိုတာပေါ့ပြံယုံမတ္တပါသုတ္တတိပါမှမရှိဘူး။နံဆိုတာသုတိတယုံမတ္တပါသုတ္တတိပါမှမရှိဘူး။ မန္တကေယယုတ်ကိုမိပြီးတော့နံဖြင့်နံကိုမိပြီးတော့ယုတ်ဖြစ်တယ်။ယုတ်ကြီးတက်တဲ့ဆိုရင်လဲစွမ်းရည်တက်တည်မရှိဘူး။နံကြီးတက်တဲ့ဆိုရင်လဲစွမ်းရည်တက်တည်မရှိဘူး။
ယောက်ျီတဲ့ဆိုလို့ရှိရင်ပပုထုထားတဲ့ယောက်တည်းလို့ပဲသားခြင်းစိတ်လည်းမရှိဘူးသွားခြင်းစိတ်လည်းမရှိဘူးလာခြင်းစိတ်လည်းမရှိဘူးပပုထုထားတဲ့ယောက်တည်းလို့ဘာမှစွန့်ရည်တတ္တိပါဝါသူ့မှာမရှိဘူးကဲနာညီတဲ့ဆိုရင်ရောသားခြင်းပြိမဲ့စားလို့မရသွားလို့မရလာလို့မရထီလို့မရကိုင်းလို့မရနာညီတဲ့ဆိုရင်လေစွန့်ရည်တတ္တိပါဝါမရှိဘူးဒါကြောင့်မို့နာကိုမိပြီးတော့ရုပ်ဖြစ်ရုပ်ကိုမိပြီးတော့မှနာဖြစ်ကြရတယ်ဒီယုံနာနှစ်ပါးကိုပဲငါဆိုပြီးတော့ဆွဲတယ်သူဆိုပြီးတော့ဆွဲတယ်ယောက်ျားမိမဆိုပြီးတော့ဆွဲတယ်။နတ်လူပြောကြတယ်၊ပြမလူပြောကြတယ်၊လူလို့ပြောကြတယ်၊တိရစ္ဆာန်လို့ပြောကြတယ်။မနေကလူလည်းမရှိ၊နတ်လည်းမရှိ၊ပြမလည်းမရှိ။ယုံနာနှစ်ပါးအစုဝင်းပြတာလေးဖြစ်တယ်။ဒီယုံနာနှစ်ပါးစုဝေးကိုကိုယ်ကနေပြီးတော့ကိုယ့်ရဲ့စိတ်ကိုယဝမှာဆူဆက်ပြီးတော့ရှုလိုက်တဲ့အခါမှာယောဂလစီအမုံမွားလေးတွေပေါ့နော်ဒီလိုလေးတွေတာလေးတွေ့မြင်ရခြင်းဖြစ်ပါတယ်အဲ့တော့ဒီလိုဒုပပရိကနေနမပရိကနေရှုလိုက်တဲ့အခါမှာမိမိတို့ရဲ့ဉာဏ်နဲ့မှာတဲတဲခွဲခွဲနဲ့သဘောပေါက်နားလည်သွားတာမာလို့ထင်တာမဟုတ်ဘူးသူလို့ထင်တာမဟုတ်ဘူးလူလို့ထင်တာမဟုတ်ဘူးမန္တေကရရုပ်ရဲ့ပေါက်ပြံမှုနာရဲ့ပေါက်ပြံမှုတွေပဲရုပ်နာနှစ်ပါးတာလေးရှိတာပါလားဆိုတဲ့ဒီယထာဘူတကြတဲ့ဉာဏ်အရှိတန်အမှန်တိုင်းသိစေတဲ့ဉာဏ်ကိုရရှိသွားတာဒါဝနာမတုပပြိစေတဲ့ဉာဏ်လို့ခေါ်ပါတယ်ဒီလိုဒုပပရိကနာမပရိကဒီနှစ်ပါးကိုရှုလိုက်လို့မို့လောကမင်္ဂသူတပါးယောက်ျားမိမဆိုတာမရှိဘဲနဲ့ယုတ်တရားရဲ့ပေါ်ပြံပြောင်းစီမှုနန္တရားရဲ့ပေါ်ပြံပြည့်စုံမှုတွေရှုနေရင်းနဲ့အကြောင်းကျိုးဆက်သွယ်ပြီးတော့မှတိလာရပါတယ်အဲ့ဒီယုတ်နာနှစ်ပါးဟာအကြောင်းပဲဖြစ်တာလားအကြောင်းကြောင့်ဖြစ်တာလားဒီလိုတိပူရတဲ့ဆက်လက်ပြီးတော့ဘာကိုရှုရတလဲဆိုရင်ပစ္စယပရိက္ခဉဏ်ကိုရှုမှတ်ပွားများအထောက်ရပါတယ်ပစ္စယဆိုတာအကြောင်းပရိက္ခဆိုတာတိမ့်စီတာမြန်မာလိုပြောတော့အကြောင်းကိုတိမ့်စီခြင်းအကြောင်းရှာခြင်းအကြောင်းကိုလေ့လာခြင်းဆိုပြီးတော့တိပ္ပယ်ရပါတယ်လောကမင်္ဂသူတစ်ပါးယောက်ျားမိမဆိုတာမရှိယုတ်တရားနဲ့နန္တရားပဲရှိတယ်မှန်လေအဲ့ဒီယုံနာနှစ်ပါးအကြောင်းပဲလားအကြောင်းကြောင့်လားဒီပစ္စည်းပရိက္ခဉဏ်ကနေလက်တည်တရားခံရှာပြီးတော့ကြည့်လိုက်တဲ့အခါမှာဘာတွေတွေ့တယ်လဲဆိုတော့အဝိဇ္ဇာတဏ္ဏဥပါဒံကံအာဟာရဒီအတိတ်ကြောင့်တရား၅ပါးကိုသွားတွေ့တာရရှိတာတဲ့ရုပ်တရားနန္တရားဟာဘသူတွေရဲ့ပြုတ်လို့စီမံချက်ကြောင့်ပြုတ်တာလေလို့ဆိုလို့ရှိရင်အဝိဇ္ဇာတဏ္ဏဥပါဒံကံအာရတွေကြောင့်ဒီဘဝပါမှာဝိညာဉ်နဲ့ရုပ်တက်လာရင်နာပတ္တဝိညာဉ်စီတဘောတရားတွေဖြစ်လာတာအဝိဇ္ဇာမတိမှုကြောင့်တဏ္ဏကလိုချင်တာလိုချင်တာကမှဥပါဒံအငမ်းမရတန်တန်ဆွဲအယူမှုဖြစ်တာအငမ်းမရတန်တန်ဆွဲအယူမှုဖြစ်တော့ကံတွေလောက်တယ်ကံဒီလောက်တော့အာရကတိုက်တွန်းတယ်ဒီလိုအကြောင်းငါချက်စီစုံကြည့်တဲ့အခါမှာဒီဘဝဘဝမှာဒီယုံနာနှစ်ပါးဆိုတာဖြစ်ပေါ်လာခြင်းပဲဒါကြောင့်မမီးတို့ရရှိထားတဲ့ယုံနာနှစ်ပါးခေါ်ဆိုတဲ့ပြမကြီးကစင်တာလည်းမဟုတ်ဘူးဘသူကမှဖန်စင်တာလည်းမဟုတ်ဘူးကိုလှုပ်တဲ့လှုပ်ရဲ့အကျိုးဆက်ကိုဖြစ်ပေါ်လာတာပဲအဝိဇ္ဇာလောကမှာငါတို့တစ်ပါးယောက်ျားဆိုတာမရှိဘူးယုတ်တရားနန္တရားပဲရှိတာဒီလိုတိကျမြင်ခဲ့သလားဆိုတော့မမြင်ဘူးဘယ်သူကပိတ်ဖုံးတာလဲဆိုရင်အဝိဇ္ဇာအမှန်မသိတာအရှိတိုင်မသိတာအဝိဇ္ဇာအမှောင်ကြီးကြနေတော့ငါပဲသူပဲယောက်ျားပဲမိန်းမပဲလူပဲနတ်ပဲတတဝါပဲဆိုပြီးဒီလိုသွားမြင်တာမြင်တဲ့အခါမှာဘာဖြစ်တယ်လဲဆိုတော့တဏှာပေါ့နော်ဘဝတွေလိုချင်တဲ့နှစ်သက်တဲ့ဆွေလန်းတဲ့ကောင်းတဲ့တင်တဲ့ရောက်နှစ်သက်တဲ့လိုချင်နေတာတဏ္ဏလိုချင်ကမတ်တက်လားလို့ဆိုတော့ဥပါဒံသွားလဲဒီစိတ်စားလဲဒီစိတ်အမြဲတမ်းကိုယ်သဘောကျန်တစ်ချိုက်တဲ့ဘဝအခြေအနေကိုအမြဲတမ်းပဲတွေးပြီးတော့မှနေတာဒါဥပါဒံ
ကံအဲ့ဒီဘဝရောက်ဖို့ရတဲ့ဘာလို့တည်းဆိုတော့အလုပ်လုပ်ပြီးပေါ့နော်ကံဒီလုပ်တယ်ရောက်တဲ့အခါမှာဘာဖြစ်တယ်လေဆိုရင်အာရကတောက်ပတ်မှုပြီးလိုက်တဲ့အခါမှာယုံနာနပါဘဝဆိုတာဖြစ်ပေါ်လာတာဒါကြောင့်မို့ဘဝရရည်ဆိုတာဘသူကြောင့်မှမဟုတ်ဘူးအကြောင်းငါတန်ရှိယုံမှသူတို့ညံကြည့်ပေးအကြောင်းလက်တဲ့တရားခံရှာတော့တဲ့အဝိဇ္ဇာရဲ့တဏှာရဲ့ဥပါဒရဲ့ကံရဲ့အာဟာရရဲ့ဒါပဲဒါကြောင့်ဖြစ်တာယုံနာနှစ်ပါးဖြစ်စီတာငါးပြာအကြောင်းပဲဘဝတန်တရာရှေ့ရတာသူတို့ညံကြီးပဲဘဝတန်တရာရှေ့ရတာငါးပြာအကြောင်းပဲအတိတ်ကဒီတရားလေးပြုလုပ်ခဲ့လို့ဒီဘဝဒီယုံနာနှစ်ပါးဖြစ်တယ်ဒီဘဝမှာလည်းပဲဒီတရားတွေကိုပြုလို့စီမအောင်မှဆိုရင်လည်းနောက်တဲ့ဘဝတစ်ခုနောက်တဲ့ဘဝတွေမှာလည်းပဲဒါတွေလုံနေအောင်ပဲဆိုရင်ဘဝပေါင်းတန်တရာကလွတ်မှာကိုမဟုတ်ဘူးအကြောင်းရှိနေသည်တွေ့၍အကျိုးရှိပဲအကြောင်းတရားတွေချုပ်သွားပဲဆိုရင်အကျိုးတရားတွေမရှိတော့ဘူးဒီလိုရရှိတဲ့ယုံနာနှစ်ပါးအကြောင်းပဲမဟုတ်ဘူးအကြောင်းကြောင့်ဖြစ်နေတယ်ဆိုတာကိုသိဖို့ရအတွက်ဒါအကြောင်းရှာပြီးတော့ရှုရမှာမပူတယ်ပူတယ်တဘောတရားတွေကအကြောင်းမဟုတ်ဘူးအကြောင်းတရားတွေရှိတယ်ဒါလေးတွေကိုကြည့်လိုက်တာနဲ့သိမှာနားတယ်နားတယ်တဘောတရားလည်းအကြောင်းမဟုတ်ဘူးအေးတယ်အေးတယ်တဘောတရားလေးတွေကလည်းအကြောင်းမဟုတ်ဘူးကြားတယ်ကြားတယ်အကြောင်းတရားတဘောတရားလေးတွေကလည်းအကြောင်းမဟုတ်ဘူးအယောစုတွေတွေ့တယ်အယောစုကြီးပေါ်လာတာလည်းပဲအကြောင်းပဲမဟုတ်အကြောင်းကြောင့်ခဏမှဖြစ်ပျက်နေတဲ့တဘောတရားလေးတွေကအကြောင်းကြောင့်ဘယ်လိုကဘာကြောင့်ဘယ်လိုဖြစ်နေတယ်ဆိုတာကိုမိမိတို့သိအောင်ဒီဒီလိုက်ပြီးတော့ရှုရမှာပါဒါပေမဲ့ရှုရမယ်ရှုွက်ဆိုယောကဘယ်လိုလဲဆိုလို့ရှိရင်ဒီပစ္စယပရိက္ခဉဏ်ကိုရှုတော်မယ်ဆိုရင်ကိုယ့်ရဲ့စိတ်ကိုရှင်ဝမှာထားရပါတယ်ကိုယ့်ရဲ့စိတ်ကလေးကိုရှင်ဝလေးမှာထားပြီးတော့ဆိုယောလေးဆိုရမှာကမိမိတို့ရဲ့ဘုံစကလေးလေးမှာပေါ်နေပါတယ်အဝိဇ္ဇာတဏှာဥပါဒံကံအာဟာရအတိတ်ကြောင့်တရား၅ပါးပြုတ်ပြင်းသည်ပြုတ်ပြင်းသည်ပြုတ်ပြင်းသည်ဆိုပြီးတော့ပွားရမှာပါဆိုရိုးလေးကကြက်ရမှာဖြစ်ပါတယ်ပွားရမယ်ဆိုရိုးကအဝိဇ္ဇာတဏှာဥပါဒံကံအာဟာရအတိတ်ကြောင့်တရား၅ပါးပြုတ်ပြင်းသည်ပြုတ်ပြင်းသည်ပြုတ်ပြင်းသည်ရင်ဝါလေးမှာအာယုံစုပ်ဆိုင်ပြီးတော့ဒါလေးကြောင်းပြီးတော့ရှုရမှာနာရဲဆိုရင်နားတဲ့နေရာလေးသွားဆိုရုပ်အကုန်လုံးဆိုเสียမလို့တော့အဲ့ရောက်တော့ပြုတ်ပြင်းသည်ဒီတစ်ခုပဲဆိုရမယ်ပြုတ်ပြင်းသည်နာရာလေးတိကျစုဆိုင်ကြည့်နာရာလေးတိုးလာသလားပြုတ်ပြင်းသည်နာရာလေးယော့သွားသလားပြုတ်ပြင်းသည်နာရာလေးကဘယ်လိုချင်နေလဲဘာမှမတွေ့တော့ဘူးဆိုရင်ရောမှာပြန်ထားမယ်ပြုတ်ပြင်းသည်ဒီဆိုရုပ်လေးအစအနေပြန်ကြောင်းမယ်အဝိဇ္ဇာတဏှာဥပါဒံကံအာဟာရတေကြောင့်တရား၅ပါးပြုတ်ပြင်းသည်ပြုတ်ပြင်းသည်ပြုတ်ပြင်းသည်ဆိုပေဒီလိုလေးရှင်းပါပေါ်မြတ်အထူရပါမယ်အနည်းချက်အပြင်ပြောမယ်ဆိုရင်ရှုနည်း၃မျိုးရှိပါတယ်နံပါတ်၁ကစိတ်စိတ်ဆက်ဆက်ရှုနံပါတ်၂ကစူးစူးဆိုင်ဆိုင်ရှုနံပါတ်၃ကအကြည်တမာတက်တက်အနည်းအပြင်ရှုပေါ်လာတဲ့အရာလေးကိုလှုပ်လဲမရှုနဲ့စဉ်းစားလဲမရှုနဲ့တွေးလည်းမရှိနဲ့သူပြတဲ့အတိုင်းပဲဘူတာပဲပြပြအေးတာပဲပြပြအယုစုပဲပြပြအသွေးသားတွေပဲပြပြဘယ်နေရာကဘလူပဲပြပြကိုပြောကမပါစီပဲနဲ့ခန္ဓာမှာသူပြတဲ့သဘောတရားတက်တက်သဘောတရားအတိုင်းပဲအကြည်တမာအနည်းဖြင့်ကိုဝါရှုပြရမယ်အဲ့ဒါလေးကိုကြည့်မယ်ဆိုရိုးလေးကပြုပြင်သည်စိတ်ထဲမှာပြုပြင်သည်ဆိုပြီးတော့ကြည့်ရမှာပြုတ်ပြင်းသည်ပြုတ်ပြင်းသည်ပြတဲ့ຢာလေးကိုကြည့်မယ်ရှုတဲ့အခါမှာစိတ်စိတ်ဆက်ဆက်စူးစူးဆက်ဆက်လက်တင်နာတလားထပ်ပိုင်းခန္ဓာကိုယ်လေးအောက်ပိုင်းခန္ဓာကိုယ်တစ်ခုလုံးကိုဖြန့်ကျက်ပြီးတော့ကြည့်နောက်တစ်ခါနားတဲ့ဘယ်နေရာကနားတာလေးတိချာလေးကိုစူးစူးဆက်ဆက်ရှုခဲ့ဒါကြောင့်မို့ရှုနည်း၃မျိုးနဲ့ဒီဆိုရိုးလေးကိုကြောင်းပြီးတော့ရှုရမှာပါအချီတမတက်တက်နဲ့လည်းရှုရမယ်စိစိဆက်ဆက်နဲ့လည်းပဲရှုရမယ်စူးစူးဆိုင်ဆိုင်နဲ့လည်းပဲရှုမယ်ဆိုရင်ယုံနာနှစ်ပါးတည်းရှိတာမဟုတ်ဘူးအဲယုံနာနှစ်ပါးဟာအကြောင်းပဲမဟုတ်ဘူးအကြောင်းကြောင့်ဖြစ်ပြလာတယ်ဖြစ်တည်လာတယ်ဆိုတာကိုမိမိတို့ရဲ့ဉာဏ်နဲ့
ကြကြာနန္ဒာသိမြင်နားလေသဘောပေါက်နိုင်ပါတည်းဆိုတာကိုပြောကြရင်တရားဏီကောင်းချောပါတည်းသာသုသာ